င်္ဂလာပါရှင် VOE TV Magazine စီစဉ်ကကြိုဆိုပါတယ် VOE TV Magazine စီစဉ်တွေကို Washington DC မြို့တော်ကနေထုတ်လွှင့်ပေးနေပါပြီကျမတို့စီစဉ်တွေကိုဂျိုဂျူဆလောင်းကထုတ်လွှင့်မှုအပြင် VOE မြန်မာပိုင်း Facebook စာမျက်နှာကလည်းတိုက်ရိုက်ကြည့်ရှုနိုင်ပါတယ်ဒီကနေ့တော့သတင်းပတ်ကုံအပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားမှာပါရှင်အခုသတင်းတော်မှတ်စုစီစဉ်ကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတိုင်းရင်းပြည်ရဲ့အနေအထားတွေကိုဒေသတော်တဦးရဲ့ရှုထောင့်ကနေတင်ဆက်ပေးထားတာဖြစ်ပါတယ်ရှင်။ဆီယနာရှင်စန့်ကျင်ရေးပြည်သူတွေခုခံတွန်းလှန်စစ်စတင်လိုက်ပြီလို့ NUG အမျိုးသားညီညွတ်ရေးအစိုးရကစက်တင်ဘာလ9ရက်ပြီးခဲ့တဲ့အင်္ဂါနေ့ကကြေညာခဲ့တာပါ။ NUG ရဲ့ယာယီသမရဒူဝါလာရှိလာကဆီယနာရှင်စန့်ကျင်ရေးပြည်သူခုခံတွန်းလှန်စစ်နဲ့ပတ်သက်လို့ပြောကြားတဲ့အရေးပေါ်မိန့်ခွန်းထဲမှာအကျံဖက်စေအုပ်ချုပ်ရေးကိုတနင်္ဂနွေလုံးအတိုင်းအတာနဲ့တွန်းလန်တိုက်ဖြစ်ဖို့အဓိကထားတိုက်တွန်းခဲ့ပါတယ်။ပြည်သူအုံကြမှုကိုကျဲလက်မြို့ပြနဲ့နိုင်ငံတော်လွှမ်းလုံးတွေတပြိုင်တည်းလှုပ်ဆောင်ကြရမည်။ပြည်သူလူထု၏စည်းလုံးညီညွတ်မှုတည်ထွေဆန်းသစ်မှုညံရဲထက်မြက်မှုစိတ်ဓာတ်ပြင်းထန်ကြံ့ခိုင်မှုပေါ်မူတည်၍တော်လန်ရဲကာလတူတောင်းမည်ဖြစ်သည်။အညီကြီးရဲ့ကြီးညာချက်ပေါ်ဆင်အနာချင်းစနစ်ကိုလက်မခံနိုင်သူတွေကကြိုဆိုခဲ့ကြပါတယ်။ဒါပေမဲ့လည်းနိုင်ငံအတွင်းမှာကာယယောဂကာလဖြစ်နေတာကြောင့်အစားအသောက်နဲ့ဆေးဝါးစုဆောင်းဝယ်ယူသူတွေများလာသလိုဖြစ်လာတဲ့အခြေအနေကိုရင်ဆိုင်ဖို့ပြင်ဆင်ထားသူတွေလည်းရှိနေပါတယ်။ဒီနေ့ဖြစ်လာဖို့မျှော်နေတာဒီလိုတရားဝင်ကြီးလာလိုက်တဲ့အတွက်ညောင်းနေတဲ့စစ်ထံကကျက်စိတ်ကြနေတယ်219ရက်မှာဒီနေ့ပထမဆုံးမှာစီသူရာ PDF ဖြစ်မှာဒီစနစ်ကပြီးမှာစီသူရာဒီလိုခံရရှိမှာဒီစနစ်ကပြီးသွားမှာဒီစနစ်ကိုအပြီးတိုက်ချင်ပါတယ်။အမအရပါမဝင်ကြလို့အဲ့ထက်အကောင်ကိုကြီးကိုလည်းအကောင်အဲ့လာတော့အဆောက်ရပြေးကြည့်ကြင်လဲကြည့်ရှင်းထားတယ်ကျွန်တော်စောင့်ပုံးမှုတွေကိုတော့လုပ်နေတယ်ပြည်သူခုခံတွန်းလှန်စစ်အပေါ်ကြိုးစားသူတွေရှိနေသလိုအကြမ်းမဖက်ဖက်ဒီမိုကရေစီကိုငြိမ်းချမ်းစွာဖော်ထုတ်ဖို့အတွက်နိုင်ငံတကာအသိုင်းအဝိုင်းကလည်းတိုက်တွန်းနေပါတယ်မြန်မာနိုင်ငံဆိုင်ရာဗြိတိရှ်တန်ယုံကတော့ဆီယနာသိမ့်မှုနဲ့လူမဆန်တဲ့လုပ်ရတဲ့အပေါ်အပြင်းအထန်ရှုံချထားပေမဲ့ဒီမိုကရေစီဖော်ဆောင်ရေးကိုတော့သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးတဲ့လမ်းကြောင်းနဲ့သာဆောင်ရွက်ဖို့အတွက်တိုက်တွန်းထားတဲ့ကြေညာချက်ကိုပြီးခဲ့တဲ့အင်္ဂါနေ့မှာပဲထုတ်ပြန်ခဲ့ပါတယ်။တိုင်းဒေသနဲ့ကိုင်းအဖွဲ့တွေအနေနဲ့လည်းဆီယနာရှင်စနစ်ကိုနှီးမျိုးစုံနဲ့ချက်ချင်းတက်ခိုက်သွားဖို့အပြင်ကိုယ့်ရဲ့နယ်မြေကိုအပြည့်အဝထိန်းချုပ်ဖို့အတွက်အန်ယူဂျီကသူတို့ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းပြောဆိုထားပါတယ်။စစ်ကောင်စီတပ်တွေနဲ့တိုက်ပွဲဖြစ်နေတဲ့ကချင်လက်နက်ကိုင်းအဖွဲ့ကတော့သူတို့ရဲ့သဘောထားကိုအခုလိုပြောထားပါတယ်။အယူကြီးရနဲ့သူပြန်ကျင်ရတဲ့တည်းလဲသူပြီဆိုတော့အဲ့ဘက်ကတော့အချိန်မီကဖြစ်လာနိုင်ဖို့ရှိတာပေါ့ဒါကတော့အဒီလိုလိုသူ့ရဲ့ကိုယ်နဲ့မှာကိုယ်ကတော့အလုံးမှာပေါ့လေနော်ငုံငုံဘောတော့အပူမှပြင်းတဲ့ကိုလိုရမယ်လို့ကျွန်တော်ပြောလို့ပါပဲဆီယနာတိတ်မှုအပေါ်ပုံစံမျိုးစုံနဲ့စန့်ကျင်နေကြတဲ့အထက်မှာဆန္ဒပြမှုတွေအပြင်ဒေသအသီးသီးမှာရှိနေတဲ့ဒေသခံပြည်သူကာကွယ်ရေး PDF အဖွဲ့တွေကလည်းစစ်ကောင်စီတပ်တွေနဲ့တိုက်ခိုက်မှုတွေရှိခဲ့ပါတယ်။မြေပြင်မှာလက်တွေ့ဆောင်ရွက်နေတဲ့ PDF အဖွဲ့တွေနဲ့ NUG အစိုးရအကြားချိတ်ဆက်မှုအားနည်းချက်တွေလည်းရှိနေတာပါ။ဒီလိုပြည်သူခုခံတွန်းလှန်စစ်ကြီးညာချက်ထုတ်ပြန်လိုက်တာဟာမြေပြင်အဖွဲ့တွေအတွက်အခက်အခဲတွေပိုများလာနိုင်တယ်ဆိုပေမဲ့ဆီယနာရှင်တော်လှန်ရေးကိုအခုတည်းပိုပြီးအားထုတ်သွားဖို့ကိုလည်းပြင်ဆင်ထားကြပါတယ်။ပြင်လာလိုက်တဲ့အခါကျရင်းနှီးမှာဘာထပ်သွားလဲဆိုတော့အမေဒီရတော့ဒီဈေးငွေအရာတွေလုံးတော့ကုန်ပြီးတော့ဆက်လာမှာကိုစူးနေရတယ်ပေါ့နော်။ငွေထုတ်ရတာကြီးဆက်လာမှာအခုကမှပါစက်နေစီနဲ့ထုတ်နေတဲ့အချိန်မှာဆက်ပြီးတော့ထုတ်ရတာဆက်လာမှာစူးနေရတယ်။ပြီးတော့တကယ်တကယ်လုံးကြီးရဲ့ဟို PDF ငွေတွေပို့တင်ပြီးနေရထောက်ဖို့ထောက်မှုလုပ်နေတဲ့ငွေတွေပေါ့နော်။သူတွေကတော့ပို့ပြီးတော့တော့ကြက်သွားတာပေါ့။ဘယ်လောက်ပဲတူတူတိတ်တိတ်နေနေလေတစ်ခါကကျန်လို့လျှော့ပြီးတက်လို့မရဘူး။ကိုယ်ဘာသာစပြဒီလိုမျိုးစိန်ခေါ်လိုက်တဲ့အခါကျတော့ညီညီမလုံနေရတဲ့သူတွေကလုံရခံရနည်းနည်းကျက်သွားပါဗျာညှော်နေရတာကတော့ NUG မှာကျွန်တော်တို့တွေလည်းလမ်းမမီမတိနိုင်တဲ့အစီအစဉ်တခုရှိနေလို့ဒီလိုတရားဝင်ထုတ်ပေါ်ပြီးတော့ပြန်လို့စိန်ခေါ်လိုက်တာလားကြေညာလိုက်တာလားပေါ့နော်အဲ့လိုလိုညှော်နေရတာပေါ့ PDF အဖွဲ့တွေအနေနဲ့ပြည်သူတွေရဲ့လုံခြုံရေးကိုသတိထားကာကွယ်ဖို့အထက်ကညွှန်ကြားချက်တွေကိုတိတိကျကျလိုက်နာဖို့နဲ့ပြည်သူကာကွယ်ရေးတပ်မတော်ကထုတ်ပြန်ထားတဲ့စစ်ဖက်ဆိုင်ရာစီမင်းစည်းကမ်းတွေကိုလိုက်နာကြဖို့ကိုလည်း NUG ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ် NUG အစိုးရရဲ့ဆီယနာရှင်ပေါ်ခုခံတွန်းလှန်စစ်ပွဲစတင်လိုက်ပြီဆိုတဲ့ကြေညာချက်ဟာစိုးရိမ်စရာမရှိဘူးလို့စစ်ကောင်စီဘက်ကတုံ့ပြန်ထားပါတယ်ပြည်သူတွေအနေနဲ့ကောလာဟလထုတ်လွှင့်မှုအပေါ်မယုံကြဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြောပါတယ်ကောလာ
ဟာလာတဲ့များတော့ခုနလိုထုတ်လွှင့်နေမှာပဲဖြစ်တယ်။အရင်ကလည်းထုတ်လွှင့်နေတာပဲဖြစ်တယ်။ဒီပေါ်မှာလည်းဆိုရင်ကြောင်းကြမှုမရှိဘူးပြောလို့ပါတယ်။ဒီပြည်ရက်မီဒီယာတွေနဲ့ခုနပြောတဲ့ NUG Square Page လို့အကြမ်းဖက်အဖွဲ့တွေ NLD အစိုးရတွေနဲ့ပူးပေါင်းပြီးတော့ဒါခုနပြောလို့အကြံအမြောက်ပြဖောက်တဲ့လုပ်ငန်းတွေတို့ဒါနေလိုက်ဘဝနေပေါ်ကြဒါပေါ်လာဟာလည်းထုတ်လွှင့်တဲ့လုပ်ငန်းတွေတော့ပေါက်ရနေမှာဖြစ်ပါတယ်။ဒါတွေရောမယုံကြည်ကြဘူးနဲ့ဆိုရင်ထိတ်လာမှုမရှိကြဘူးပြောလို့တယ်။အန်ယူဂျီဘက်ကတော့အခုတော်လိုင်းဟာတရားနီလန်းကြတရားမျှတတဲ့တော်လိုင်းဖြစ်ပြီးရေရှည်ငြိမ်းချမ်းတဲ့နိုင်ငံတော်တည်ဆောက်ရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်မရှိမဖြစ်လိုအပ်တဲ့တော်လိုင်းဖြစ်တယ်လို့ပြောထားပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့အရှေ့တောင်အာရှနဲ့အနောက်နိုင်ငံတွေကတော့အကြမ်းဖက်လုပ်ရက်တွေကိုရှောင်ရှားဖို့နဲ့လူသားချင်းစာနာမှုအကူအညီတွေပေးနိုင်အောင်လုပ်ပေးကြဖို့မြန်မာနိုင်ငံရဲ့နိုင်ငံရေးပဋိပက္ခဖြစ်စဉ်တွေမှာပါဝင်သူအားလုံးကိုတိုက်တွန်းထားပါတယ်။အန်ယူဂျီကပြည်သူဒေါ်လာရေးစစ်ကြေညာပြည့်တဲ့နောက်နိုင်ငံတွင်းကဒေသတချို့မှာအစားအသောက်ဝယ်ယူစုဆောင်သူများလာသလိုလူငယ်ရေးအပေါ်စိုးရိမ်ပူပန်မှုတွေလည်းရှိလာပါတယ်။တစ်ဆက်တည်းမှာပဲစစ်ကောင်စီဘက်ကနေရာဒေသအသီးသီးမှာသူတို့ရဲ့လူငယ်ရေးတပ်ဖွဲ့အင်အားတိုးချဲ့ထားပြီးပြည်သူကာကွယ်ရေးတပ်ဖွဲ့တွေတိုင်းဒေသလက်နက်ကိုင်အဖွဲ့တချို့တို့နဲ့လည်းပစ်ခတ်မှုတွေဖြစ်လာတဲ့အကြောင်းဒီတစ်ပတ်ရဲ့သတင်းတောက်မတ်စုအစီအစဉ်ကနေတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။Welcome, Mr. Nicholas Kongjam. Welcome to VOA. Welcome to VOA Burmese program. Mr. Kongjam is the head of IIIM or Myanmar Mechanism. Myanmar Mechanism လို့အတူကခေါ်ရဲ IIIM ရဲ့အကြောင်းကိုရှင်းပြပေးပါ။ဒီ Myanmar Mechanism ရဲ့လုပ်ပိုင်ခွင့်တာဝန်တွေကဘာပါလဲ။ဒီတာဝန်တွေခြေဖို့ဘယ်လိုမျိုးဆောင်ရွက်နေပါလဲရှင့် Well, we're a mechanism created by the United Nations highest human rights body, the Human Rights Council. မြန်မာမကင်နဇန်ဆိုတာကတော့ကုလသမဂ္ဂရဲ့လူခွင့်ဆိုင်ရာအစစ်အမြင့်ဆုံးအဖွဲ့အစည်းလူခွင့်ကောင်စီကနေပြီးတော့ဖွဲ့စည်းပေးထားတဲ့ယန္တရားတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ကအနင်းထားတဲ့လုပ်ပိုင်ခွင့်တွေကတော့မြန်မာနိုင်ငံမှာ2017ခုနှစ်ကလေးကစလို့စိုးရွားတဲ့နိုင်ငံတကာပြစ်မှုတွေနိုင်ငံတကာဥပဒေတွေချိုးဖောက်ကျူးလွန်တဲ့စိုးရွားတဲ့ပြစ်မှုတွေရဲ့အထောက်အထားတွေစုဆောင်းဖို့တင်စီဖို့နဲ့တုံ့တက်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ရဲ့လုပ်ပိုင်ခွင့်ကမြန်မာတိုင်းနိုင်ငံလုံးမှာအကျုံးဝင်ပါတယ်။ကြီးလေးတဲ့နိုင်ငံတကာပြစ်မှုမြောက်တဲ့အမှုတွေကိုဖွဲ့စည်းတစ်ခုကကျူးလွန်တာဖြစ်ဖြစ်လူတူးတစ်ယောက်ကကျူးလွန်တာပဲဖြစ်ဖြစ်ကျူးလွန်နေဆိုလို့ရှိရင်အထောက်အထားတွေစုဆောင်းဖို့လုပ်ပိုင်ခွင့်အာဏာအနှင်းထားပါတယ်။2017ခုနှစ်ဇန်နဝါရီလ1ရက်နေ့ကစတာဖြစ်ပြီးတော့ခွင့်ပြုတဲ့လုပ်ပိုင်ခွင့်ကိုလူခွင့်ကောင်စီကမပြေမချင်းဆက်ပြီးတော့စုံစမ်းနေမှာဖြစ်ပါတယ်။ဒီနေ့မနေ့ပြန်နောက်သတင်းပတ်တွေအထိဆက်ပြီးတော့ချက်လက်တွေစုဆောင်းနေမှာပါကျွန်တော်တို့ကိုလုပ်ပိုင်ခွင့်တာဝန်ပေးထားတဲ့နောက်တစ်ချက်ကပြစ်မှုကျူးလွန်သူတွေကိုနိုင်ငံတကာတရားရုံးမှာပဲဖြစ်ဖြစ်နိုင်ငံအဆင့်တရားရုံးမှာပဲဖြစ်ဖြစ်တရားစွဲတဲ့အခါမှာကျွန်တော်တို့ရထားတဲ့ဒီချက်လက်တွေကိုသုံးသပ်ပြီးတော့လိုအပ်သလိုမျှဝေဖို့ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကရရှိတဲ့ဒီချက်လက်တွေကိုစမ်းစစ်ပြီးတော့ဒီမှုမှာဘယ်သူကတာဝန်ရှိသလဲဆိုတာကိုစူးစမ်းသုံးသပ်ပါတယ်အမှုတိစောက်ထားပြီးတော့တနည်းနည်းကြလို့ရှိရင်သက်ဆိုင်ရာမှုကိုစစ်ဆေးတဲ့တရားရုံးတွေကိုမျှဝေနိုင်ဖို့ပြင်ဆင်ထားရပါတယ် And like you mentioned and you explained before it was started ဆိုတော့ Mr. Kongjam ရှင်းပြသွားတဲ့အထက်မှာပါတယ်လို့ပဲဒီ IIIM ကိုစပြီးတော့ဖွဲ့စည်းချိန်တော့ရှမ်းကချင်ရခိုင်မှာဒီ2017ခုနှစ်ထဲကဖြစ်နေတဲ့အဆိုးဝါးဆုံးလူခွင့်ချိုးဖောက်မှုထောက်ထားတွေကိုစုဆောင်မှတ်တမ်းပြုစုထားဖို့ဖြစ်တယ်လို့နားလည်ပါတယ်။ဒါပေမဲ့ February 1ရက်အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်မှာလုံခြုံရေးတပ်ဖွဲ့တွေရဲ့ဒီလူခွင့်ချိုးဖောက်မှုတွေကိုလည်းရယူမှတ်တမ်းပြုထားရဲဆိုတော့လုပ်ငန်းလုပ်ပိုင်ခွင့်တာဝန်တွေကိုတိုးချဲ့လိုက်တဲ့သဘောပါလားရှင့် Security Forces. So does it mean that the mandate has extended?No, the mandate has not been extended. When we were established, it actually လုပ်ပိုင်ခွင့်တာဝန်တွေကိုတိုးပြီးလိုက်တာမဟုတ်ပါဘူး။ IIIM ကိုစတင်ဖွဲ့စည်းတည်ထောင်ခြင်းတွေကမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ခဲ့တဲ့ပြစ်မှုတွေကိုစုံစမ်းဖို့တာဝန်ပေးထားတာပါ။ခင်ဗျားပြောတာမှန်ပါတယ်။လူခွင့်ကောင်စီက IIIM ကိုဖွဲ့စည်းပေးလိုက်ခြင်းကတော့ရခိုင်ရှမ်းနဲ့ကချင်ပြည်နယ်တွေမှာဖြစ်ခဲ့တဲ့ပြစ်မှုအထောက်အထားတွေကိုအဓိကစုဆောင်ဖို့တာဝန်ပေးခဲ့တာပါ။ဒါပေမဲ့လည်းမြန်မာနိုင်ငံဘယ်နေရာမှာမဆိုကျူးလွန်တဲ့ဒီကြီးလေးတဲ့လူခွင့်ချိုးဖောက်မှုတွေကိုစုံစမ်းရမယ်လို့တောင်းပေးထားတာဖြစ်ပါတယ်။ဘယ်တော့မှအချိန်ကန့်သတ်ချက်ဆိုတာလည်းလုပ်မထားပါဘူး။ကျွလွန်သူတွေအနေနဲ့တောင်းခံမှုတောင်းယူမှုမရှိရင်အခုလိုကြီးလေးတဲ့ပြစ်မှုတွေထပ်ခါချိုးဖောက်နေမှာကိုလူခွင့်ကောင်စီကစိုးရိမ်လို့ဖြစ်မှာပါ။ဒါကြောင့်လည်းထောက်ထားတွေကိုစူးစီးသိမ်းဆည်းထားတဲ့အဖွဲ့တစ်ခုကိုတည်ထောင်ပေးလိုက်တာဖြစ်ပါတယ်။ဒါမှတနည်းကြလို့ရှိရင်တောင်းရှိသူတွေတောင်းခံမှာဖြစ်ပါတယ်။
။နောက်တစ်ချက်ကလည်းနိုင်ငံတကာအတိုင်းအဝန်ကအခုလိုမျိုးအထောက်အထားတွေကိုစုဆောင်းနေတယ်ဆိုတာသိလို့ရှိရင်တချို့ကျူးလွန်မှုမျိုးတွေကိုထပ်ပြီးတော့ကျူးလွန်မှုတွန့်ဆုတ်သွားနိုင်တယ်ဆိုတဲ့မျှော်လင့်ချက်နဲ့ IIMM ကိုဖွဲ့စည်းပေးထားတာဖြစ်ပါတယ်။ So what kind of information အဲ့တော့ဒီ IIMM ကဘယ်လိုအချက်အလက်သက်သေအထောက်အထားတွေကိုရယူစုဆောင်းနေပါလဲ။တကယ်လို့ဒီလိုမျိုးအချက်အလက်တွေပေးပို့ခြင်းတဲ့သူတွေအနေနဲ့ရောသူတို့ပေးပို့တဲ့အချက်အလက်တွေအလားဟတ်တမဖြစ်ရအောင်ပေါ့နော်။ဘာတွေသတိပြုသင့်ပါလဲရှင့် we're looking at crimes that amount to serious international crimes are defined generally as crimes against humanity, war crimes. လူသားတို့ပေါ်ကျူးလွန်တဲ့ပြစ်မှု၊ဆေးရဆွဲမှု၊ဒါမှမဟုတ်လူမျိုးတုံးတပ်ဖြတ်မှုလိုမျိုးကြီးလေးတဲ့နိုင်ငံတကာပြစ်မှုမြောက်တဲ့အမှုတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုစုဆောင်းပါတယ်။ဆေးရဆွဲမှုကတော့လက်နက်ကိုင်ပြပခါတွေနဲ့ဆက်ဆက်တဲ့ပြစ်မှုတွေပါ။ဂျနီဗာဘရင်းညင်ပါအချက်တွေကိုချိုးဖောက်တဲ့ဥပဒေစည်းကမ်းတွေကိုချိုးဖောက်တဲ့အမှုတွေဖြစ်ပါတယ်။လူသားတို့ပေါ်မှာကျူးလွန်တဲ့ပြစ်မှုမျိုးကြတော့အရသားတွေပေါ်မှာစနစ်တကျအကျယ်ပြန့်ပြန့်ပြစ်မှတ်ထားတဲ့အခါမှာကျူးလွန်တဲ့ကြီးလေးတဲ့လူခွင့်ချိုးဖောက်မှုမျိုးဖြစ်ပါတယ်။လူမျိုးတုံးတက်ဖြတ်မှုကတော့ရွယ်ချက်ရှိရှိနဲ့လူမျိုးရေးဘာသာရေးအခြေခံနဲ့အတိုင်းအဝန်းတွေကိုဖျက်ဆီးပစ်တာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကဒီလိုပြစ်မှုတွေကျူးလွန်နေဆိုတဲ့အထောက်အထားမျိုးစုံကိုစုဆောင်းပါတယ်။ဒီပြစ်မှုတွေအတွက်ဘယ်သူတွေမှတာဝန်ရှိတယ်လဲဆိုတာသိနိုင်မဲ့အထောက်အထားတွေကိုလည်းစုဆောင်းပါတယ်။ပြစ်မှုကျူးလွန်ခံရသူတွေတက်တွေကိုကျွန်တော်တို့စကားပြောချင်ပါတယ်။ဒီမှုတွေကျူးလွန်မှုစီစဉ်သူတွေအမိန့်ပေးသူတွေကိုပေါ်ထုတ်ဖို့အတွက်တတိယဝင်ဝင်အကြောင်းချက်တွေသိထားသူတွေနဲ့စကားပြောနိုင်မှုကသိအေးကြီးရဲဆိုတာအလားတူပြစ်မှုတွေစုံစမ်းမှုတွေကျွန်တော်အတွေ့အကြုံအရပြောချင်ပါတယ်။ဒါကြောင့်မလို့အဲ့လိုမျိုးအတွင်းသတင်းပေးနိုင်သူမျိုးတွေကျွန်တော်တို့ကိုဆက်သွယ်လာဖို့မျှော်လင့်ပါတယ်။ကျွန်တော်တို့နည်းမျိုးစုံနဲ့အထောက်အထားတွေစုဆောင်းတဲ့အသေးစိတ်ကိုတော့ကျွန်တော်တို့အလုပ်တွေထိခိုက်မှာဆိုလို့သိပ်မပြောချင်ပါဘူး။ပြောပြနိုင်တာကတော့ကျွန်တော်တို့ကိုအချက်လက်ပေးချင်လို့ဆက်သွယ်လာသူတွေအများကြီးရှိပါတယ်။သူတို့ကိုကျွန်တော်တို့တောင်းဆိုတာကဓာတ်ပုံတွေဗီဒီယိုတွေပေးရဆိုရင်ဘာဖြစ်တာလဲ၊ဘယ်နည်းကဗမာဖြစ်တာလဲအဲ့ဒီဓာတ်ပုံဗီဒီယိုတွေကိုဘယ်သူရိုက်ထားလဲဆိုတာကိုပြောပြဖို့မေးပါတယ်။ internet ပေါ်မှာတွေ့နေတဲ့ဗီဒီယိုမျိုးဆိုရင်တော့ကျွန်တော်တို့လည်းအချက်လက်ရနိုင်တဲ့အတွက်အဲ့ဒါမျိုးတွေပေးဖို့မလိုပါဘူး။ကျွန်တော်တို့စီဆက်သွယ်မဲ့သူတွေအနေနဲ့သူတို့အတွက်အနေရမရှိနိုင်တဲ့နည်းလမ်းတွေကိုဆက်သွယ်ဖို့ပြောပါတယ်။သူတို့ရဲ့လုံခြုံရေးကကျွန်တော်တို့အတွက်သိအရေးကြီးပါတယ်။ကျွန်တော်တို့ရဲ့ website ပေါ်မှာလည်းကျွန်တော်တို့ကိုဘယ်လိုဆက်သွယ်လို့ရတယ်ဆိုတာကိုရှင်းပြထားပါတယ်။ပို့တဲ့အချက်လက်တွေကြားဖြတ်မယူနိုင်အောင်လို့အင်တန်လုံခြုံစိတ်ချရတဲ့ protocol စနစ်ကိုသုံးပါတယ်။တခုရှိတာကဆက်တွေ့သူတွေကလည်းအဲ့ဒီ proto mail စနစ်ကိုသုံးဖို့တော့လိုပါတယ်။ message ပို့ခြင်းနဲ့ဆိုရင်လည်း signal လိုမျိုးစိတ်ချလုံခြုံတဲ့စနစ်ကိုသုံးပါလို့ကျွန်တော်ကတော့ကြံပြုချင်ပါတယ်။ So since IIMM is doing open source investigation. Now the IIMM ကဘယ်သူမှဆိုပေးပို့တဲ့အထောက်အထားအချက်အလက်တွေကိုပေါ့နော်ရယူစုဆောင်းတဲ့ဒီ open source investigation ကိုလုပ်နေတာမျိုးဆိုတော့ဒီရရှိတာတွေကိုဘယ်လိုမျိုးကင်တွယ်ပါလဲ? Well it's challenging particularly after the coup we received about 200,000different messages containing information many photographs and videos but we've reviewed all of them စေခေါ်မှုတွေရှိပါတယ်အထူးသဖြင့်ကတော့အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်မှာအချက်လက်တွေဓာတ်ပုံတွေဗီဒီယိုတွေပါတဲ့ message ပေါင်းသတင်းပေးမှုပေါင်း2,000လောက်ရပါတယ်ကျွန်တော်တို့ရသမျှ message တွေအားလုံးကိုကြည့်ပါတယ်ဓာတ်ပုံတွေဗီဒီယိုတွေကိုလည်းနောက်ထပ်ဆက်ပြီးတော့စမ်းစစ်နိုင်ဖို့စုဆောင်းသိမ်းထားပါတယ်ဒီအချက်လက်တွေကိုကျွန်တော်တို့ရေရှည်သိမ်းထားမှာပါစေခေါ်မှုတစ်ခုကကျွန်တော်တို့ရတဲ့အချက်လက်ပမာဏကြောင့်ကျွန်တော်တို့အင်တန်လုံခြုံပြီးတော့အစစ်မြစ်တဲ့အချက်လက်သိမ်းဆက်တွေကိုလုပ်ရပါတယ်။ဒါမှကျွန်တော်တို့ဒီအချက်လက်တွေကိုသုံးသပ်လို့ရမှာပါ။ဥပမာရတဲ့ဗီဒီယိုတွေကစင်တူဖြစ်နေတာတွေလားဆိုတာမျိုးသိနိုင်အောင်လို့လုပ်ထားရပါတယ်။ Yeah like you explained before one of the main ဆောဆောမစ္စတာခွန်ကျမ်ရှင်းပြသွားတဲ့အထဲမှာပါတယ်လို့ပဲဒီ IIMM ရဲ့အဓိကအလုပ်တစ်ခုကတော့ဒီအစိုးရဆုံးပေါ့နော်လူခွင့်ချိုးဖောက်တဲ့ကိစ္စတွေကိုစုဆောင်းသိမ်းဆည်းပြီးတော့မှသုံးသပ်ပေးရတာပါဒါပေမဲ့ဒီအဖွဲ့အစည်းနဲ့မြန်မာနိုင်ငံထဲကိုသွားလို့မရတော့အခုလိုမျိုးလူခွင့်ချိုးဖောက်တယ်လို့ပြောတဲ့နေရာတွေကိုကိုယ်တိုင်မျက်စိနဲ့မတွေ့ရပါဘူးအဲ့တော့ရရှိတဲ့အချက်လက်တွေကတကယ်ဖြစ်ခဲ့တယ်မှန်တယ်ဆိုတာသိစားအောင်လုပ်ဖို့ရောဘယ်လောက်ခက်ခဲပါလဲရှင် Certainly the lack of access to crime scenes and to go to Myanmar where many of the witnesses areis a hindrance normal get in diary ne မျက်မြင်သက်သေတွေအများကြီးရှိတဲ့မြန်မာနိုင်ငံတဲကိုမသွားနိုင်တာကအခက်အခဲတစ်ခုဖြစ်တယ်ဆိုတာကတော့သိကြပါရယ်ပုံမှန်ဆိုလို့ရှိရင်ရာဇဝတ်မှုတွေစုံစမ်းရင်အခင်းဖြစ်တဲ့နေရာသွားကြည့်တာကအဆရပါဆိုတော့ကျွန်တော်တို့အတွက်ကပို့ပြီးတော့စိန်ခေါ်မှုတွေဖြစ်စီပါရယ်ဒါပေမဲ့လည်းကျွန်တော်တို့မှာထောက်ထားတွေစုဆောင်းမှုတခြားနည်းလမ်းတွေရှိပါရယ်တချို့ကမြန်မာနိုင်ငံတဲကလာတဲ့သူတွေစီကရတယ်အဲ့လိုရသမျှအထောက်အထားတွေအားလုံးကိုနောက်နှစ်ပေါင်းများစွာတောင်းနိုင်တဲ့အထိစုစည်းသိမ်းဆည်းထားပါရယ်အခုလက်ရှိရရှိထားတဲ့အချက်လက်တချို့ကအခုချက်ချင်းအသုံးဝင်ခြင်းမဝင်နိုင်မှာဖြစ်ပေမဲ့နောက်တစ်နှစ်နှစ်နှစ်လောက်မှရတဲ့အထောက်အထားတွေအရတိတ်ကိုအသုံးဝင်တာမျိုးလည်းဖြစ်လာနိုင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရသမျှအချက်လက်တွေကိုထိန်းသိမ်းထားဖို့တိတ်ကိုရည်ကြည်ပါတယ်။အခုဆိုရင်ကျွန်တော်တို့မှာဝန်ထမ်း90လောက်ရှိပါတယ်။လုပ်စရာတွေကလည်းအများကြီးပါပဲ။အချက်လက်တွေစုဆောင်းဖို့သုံးသပ်ဖို့စီကောမှုတွေအများကြီးရှိပါတယ်။ဒါပေမဲ့ကျွန်တော်တို့မှာတက်ဆိုင်ရာနေပြည်တော်မှာကျွမ်းကျင်သူတွေရှိပါတယ်။
စိတ်ရွှဲမှုတွေလူသားမှုပေါ်ကျူးလွန်တဲ့ပြစ်မှုတွေနဲ့ဆိုင်တဲ့ဥပဒေတွေအကြောင်းကိုကောင်းကောင်းနားလည်တဲ့နိုင်ငံတကာရှေ့နေတွေရှိပါတယ်။ရရှိတဲ့အချက်လက်တွေအများကြီးကိုသုံးသပ်နိုင်တဲ့ဝါရင့်မှုကင်းစစ်တွေရှိပါတယ်။ဒါတွေမကောက်ပါဘူး။စုံစမ်းစစ်ဆေးသူတွေ၊လူညွေးဝန်ထမ်းတွေအချက်လက်တွေကိုအစ်မြင့်ကြမ်းကျင်စာနဲ့စီမံခန့်ခွဲနိုင်သူတွေအပြင်မြင့်တက်တွေကိုအကာအကွယ်ပေးတဲ့ဝန်ထမ်းတွေလည်းရှိပါတယ် information management system with the skilled personnel in that section I'm sure there must have been several attempts but you double I double M အနေနဲ့ဒီမြန်မာနိုင်ငံနဲ့တွားဖို့အတွက်ကိုတချိန်မကစူးစမ်းခဲ့ဘူးမဲ့ထင်ပါတယ်နောက်မှရောဒီမြန်မာကောင်းဆောင်တွေပူးပေါင်းဆောင်ရွက်လာအောင်လို့ဆွဲဆောင်ဖို့နောက်မြန်မာနိုင်ငံထဲမှာရှိတဲ့ကုလသမဂ္ဂအဖွဲ့အစည်းအနေနဲ့ဒီမြန်မာနိုင်ငံရဲ့နေရာတွေတွားနိုင်ဖို့ထပ်ပြီးတော့စူးစမ်းမဲ့အစီအစဉ်တွေရောရှိပါလားရှင် Well we will continue to send our requests to have access to the country I think I've မြန်မာနိုင်ငံကိုတွားနိုင်ဖို့ခွင့်ပြုချက်ရတဲ့အထိဆက်ပြီးတော့တောင်းသွားမှာပါကျွန်တော်ကိုယ်တိုင်သွားနိုင်ဖို့လည်းခွင့်ပြုချက်တောင်းထားပူပါတယ်သူတို့ဘက်ကဘယ်လိုတုံ့ပြန်မလဲဆိုတာကတော့စောင့်ကြည့်ရမှာပါမြန်မာနိုင်ငံနဲ့သွားနိုင်ဖို့သူတို့ခွင့်ပြုချက်ပေးသည်ဖြစ်စီမပေးသည်ဖြစ်စီကျွန်တော်တို့ကတော့အထောက်အထားတွေရနိုင်ဖို့ကျွန်တော်တို့လုပ်နိုင်တဲ့နည်းတွေနဲ့ဆက်လက်လုပ်သွားမှာပါ So another important job for the mechanism is to share double I double M ရဲ့ဒီနောက်အရေးကြီးတဲ့အလုပ်တစ်ခုကတော့ရရှိထားတဲ့အချက်အလက်တချို့နဲ့ပြစ်မှုကျူးလွန်ထားတဲ့အမှုတွေတွေကိုတရားလွတ်လပ်တဲ့တရားရုံးတွေနဲ့မျှဝေဖို့ပါအဲ့တော့ဒီ double i double m ကပေးတဲ့အချက်လက်တွေဟာတရားရဂိုင်းနှုတ်မှန်ကန်စိတ်ချရတဲ့ဒီနိုင်ငံတကာဥပဒေတွေလိုက်နာတဲ့တရားရုံးတွေခုံရုံးတွေမှာတုံးလို့ရမယ်ဆိုတာမျိုးအာမခံနိုင်အောင်လို့ရောဘယ်လိုလုပ်ပါလဲရှင် Well we have a lot of very experienced staff who've worked in criminal prosecutions at national levels and international levels for many years နိုင်ငံစစ်နိုင်ငံတကာအစစ်ပြစ်မှုဆိုင်ရာစစ်ဆေးကြားနာတဲ့အမှုတွေမှာနှစ်ပေါင်းများစွာအတွေ့အကြုံရှိတဲ့ဝန်ထမ်းတွေမျိုးစုံကျွန်တော်တို့မှာရှိပါတယ်ကျွန်တော်တို့ဘက်ကတော့ပြစ်မှုဆိုင်ရာစစ်ဆေးကြားနာမှုတွေမှာလိုက်နာဆောင်ရွက်တဲ့ကိစ္စတွေအတိုင်းအကောင်းဆုံးလုပ်သွားမှာပါ။တခါလေကြောက်လို့ရှိရင်တပ်တွေထောက်ထားရဖို့ဇင်းမြင့်နေရာတွေစီသွားလို့မရတဲ့အခြေအနေမျိုးဖြစ်တတ်ပါလေ။အဲ့ဒီအခါမျိုးကြရင်တော့တခြားဖြစ်ရထောက်ထားတွေနဲ့ဆက်ဆက်စဉ်းစားပြီးတော့သူတို့ရဲ့မှန်ကန်စိတ်ချရမှုကိုအတည်ပြုယူနိုင်ပါလေ။နိုင်ငံတကာရာဇဝတ်တရားရုံးတွေနိုင်ငံတကာရာဇဝတ်မှုစုံစမ်းစစ်ဆေးမှုတွေမှာဒါမျိုးကကြုံတွေ့ရလေရှိပါလေ။ကျွန်တော်ကိုယ်တိုင်ရာဇဝတ်တရားရုံးမှာစစ်တဲ့အမှုတွေအပြင်အထောက်အထားစုဆောင်တဲ့အဖွဲ့တွေစုစုပေါင်း9မျိုးမှပါဝင်ခဲ့မှုပါတယ်။ရာဇဝတ်မှုဖြစ်ခဲ့တဲ့နေရာတွေစီသွားပြီးစုံစမ်းနိုင်ဖို့နောက်ဒီပြစ်မှုကျူးလွန်ထားသူတွေစီသွားပြီးတော့မေးမြန်းခွင့်မျိုးမရတဲ့စင်ခေါ်မှုမျိုးတွေမကြာခဏကြုံတွေ့ရတယ်ပါလေ။ပြည်တွင်းမှာစစ်ဆေးတဲ့အမှုမျိုးတွေတက်ပို့ပြီးတော့ခက်ခဲပါတယ်။ဒါပေမဲ့လည်းတခြားနည်းလမ်းတွေနဲ့ထောက်ထားတွေရရှိအောင်လုပ်နိုင်ခဲ့တဲ့အတွေ့အကြုံတွေနဲ့ဒီခက်ခဲတွေကိုကျော်လွှားနိုင်ပါတယ်။So currently there are ongoing legal processes လက်ရှိမှာဆိုရင်ဒီမြန်မာကောင်းဆောင်တွေအပေါ် ICC ICJ နဲ့အာဂျင်တီးနားနိုင်ငံကတရားရုံးမှာတရားစွဲထားတဲ့အမှုတွေရှိပါတယ်အဲ့တော့အဲ့ဒီအမှုတွေအတွက်ရော double i double m ကဘယ်လိုမျိုးအဆက်အသွယ်လုပ်ပူးပေါင်းဆောင်ရွက်နေပါလဲ So we were created specifically with the mandate to share information with national or international ကိုဒီတရားပေါ်မှာမြန်မြန်တတတရားစီရင်မှုလူလာတယ်စီရင်နိုင်မယ်ဆိုတဲ့နိုင်ငံအဆင့်နိုင်ငံတကာအဆင့်တရားရုံးတွေမှာအမှုကြားနာဆက်စည်းတဲ့အခါမှာအချက်လက်တွေမျှဝေဖို့အတွက်ကျွန်တော်တို့ double i double m ကိုအဓိကဖွဲ့စည်းထားတာဖြစ်ပါတယ်။ပြစ်မှုကျူးလွန်သူတွေကိုအကာအကွယ်ပေးဖို့လုပ်တဲ့ဟန်ပြဆက်စည်းမှုမျိုးမဖြစ်စေရပါဘူး။ဆွဆွဲခံသူရဲ့အခွင့်အရေးကိုလေးစားပြီးတော့အမှုမှာပတ်သက်နေသူတွေအားလုံးအတွက်မျှမျှတတကြားနာတရားစီရင်မှုမျိုးဖြစ်ဖို့လိုပါတယ်။နိုင်ငံတကာရာဇဝတ်တရားရုံး ICC နဲ့နိုင်ငံတကာတရားမျှတမှုခုံရုံး ICJ ကအမှုတွေမှာ double i double m အနေနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်လူခွင့်ရေးကောင်စီကကျွန်တော်တို့ကိုအထူးတိုက်တွန်းထားပါတယ်။အဲ့တရားရုံးနှစ်ခုရဲ့တရားစီရင်ရေးကကွာခြားပါတယ်။တရားရုံးနှစ်ခုလုံးနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်နေပါတယ်။တင့်တော်ရဲ့အထောက်အထားတွေပြီးဖို့လည်းအဆင်သင့်ပါ။ဒါပေမဲ့လည်းမျှဝေနိုင်ပါတယ်ဆိုပြီးတော့ကျွန်တော်တို့ခွင့်ပြုချက်ပေးထားတဲ့အထောက်အထားတွေကိုပဲကျွန်တော်တို့ကမျှဝေပါတယ်။ဒီမှာ view သရရှင်တွေကိုအရေးကြီးတာတစ်ချက်ပြောချင်တာကကျွန်တော်စီအချက်လက်အထောက်အထားတွေပြီးတဲ့အခါမှာအဲ့ဒီထောက်ထားတွေကိုတရားစီရင်စစ်ဆေးမှုတွေမှာတုံးခွင့်ပေးမလားလို့ကျွန်တော်တို့ဘက်ကမေးပါတယ်။တုံးခွင့်ပေးပါတယ်လို့ခွင့်ပြုတဲ့ထောက်ထားတွေကိုပဲကျွန်တော်တို့ကမျှဝေခွင့်ရှိပါတယ်။တကယ်လို့သူတို့ကမျှဝေခွင့်ပြုရင်တော့မှကျွန်တော်တို့ဘက်ကဒီလိုမျှဝေလို့သူတို့အတွက်ဒါမှမဟုတ်တခြားတယောက်ယောက်အတွက်အနေရရှိမလားဆိုထပ်ပြီးတော့စဉ်းစားဆုံးဖြတ်ပါတယ်။အနေရရှိနိုင်တယ်လို့ကျွန်တော်တို့ဘက်ကသုံးသပ်လို့ရှိရင်တရားရုံးတွေကိုမပေးပါဘူး။အနေရမရှိနိုင်ဘူးဆိုတော့မှမျှဝေရဖြစ်ပါတယ်။Endanger individuals. Thank you so much, Mr. Kumjam. Thank you for giving time to answer the questions. Thank you very much.
က်ကို MO ဆေးသလိုမျိုးစက္ကန့်20ကြောင်ဆေးပါခုတစ်ခါမှာတော့တင်းငွေနေထဲမှာတင်ဆက်ပေးနေတဲ့လူလူနဲ့ကျန်းမာရေးစီစဉ်အထည်ရောက်ပါပြီအများပြည်သူအနေနဲ့သတိထားရမယ့်ကျန်းမာရေးဆောင်ရှားမှုတွေကိုလူလူနဲ့ကျန်းမာရေးစီစဉ်မှာဒေါက်တာတန်းစောကတင်ဆက်ထားပါတယ်ကိုဗစ်ဖြစ်တဲ့အချိန်မှာအဆုတ်နဲ့နှလုံးကကြွက်သားတွေပါဝင်ခန္ဓာကိုယ်ထဲမှာရှိတဲ့ကြွက်သားတွေအားနည်းသွားလေရှိပါတယ်ကိုဗစ်ဖြစ်နေတဲ့အချိန်မှာကိုယ်လေးချိန်ကြာဆင်းသွားပြီးခန္ဓာကိုယ်အနှံ့မှာရှိတဲ့ကြွက်သားတွေကလည်းအားနည်းသွားတယ်ဆိုရင်နလန်ထတာကိုပိုပြီးကြာမြင့်စေနိုင်တယ်လို့အာဟာရဆိုင်ရာအထူးပြုဆရာဝန်တဦးဖြစ်သူဒေါက်တာစမြတ်စင်ကပြောပါတယ်ကိုဗစ်ရောဂါပြင်းထန်တာနဲ့ပြရသွားတဲ့အဆုတ်နဲ့နှလုံးကရှိတဲ့ကြွက်သားလေးတွေအားနည်းသွားတယ်နောက်ပြီးတော့ဒီခန္ဓာကိုယ်မှာမြင်ရတဲ့အခြားပေါ့နော်ဒီလက်မောင်းကြွက်သားပေါင်ကြွက်သားစသဖြင့်ဒီမှာရှိတဲ့ကြွက်သားတို့များတဲ့နေရာကြွက်သားတွေဆုံးရှုံးသွားတယ်ဆုံးရှုံးသွားတယ်နောက်ဆက်တွဲဆိုကြတော့ခန္ဓာကိုယ်မှာနှုံးနဲ့အားမရှိဘူးနောက်အသက်ရှူလမ်းကြောင်းကကြွက်သားတွေဆုံးရှုံးသွားတယ်ကြောင့်လူနာတွေကအသက်ရှူရတာပိုခက်တယ်မောတယ်ပေါ့နော်နောက်ပြီးတော့ခုနကပြောတယ်လို့ပဲသူကဒီတပတ်ဆယ်ရက်အတွင်းမှာမစားနိုင်ကြဘူးဒါပေမဲ့ဟိုဒီမစားနိုင်လို့ကိုယ်လေးချိန်ကြတာအသားဓာတ်တစ်ခုလည်းဆုံးရှုံးသွားလို့လားဆိုတော့မဟုတ်ဘူးပေါ့နော်လူနာတွေကအမှန်တိုင်းပြောရင်တနေ့တာမှာဆိုရင်သူစားရမယ်ဒီအင်အားဓာတ်အသားဓာတ်နဲ့အဆီဓာတ်ဆိုသူအချိုးအစားနဲ့သူရှိရပေါ့နော်အဲ့ဒါတွေအားလုံးသူတို့ကစားတာနည်းသွားတဲ့အတွက်ကြောင့်သူကကိုယ်လေးချိန်ကြသွားဖြစ်တယ်ပေါ့နော်အဲအသားဓာတ်တစ်ခုလည်းကွက်နည်းသွားလို့ကိုယ်လေးချိန်ကြသွားတော့မဟုတ်ပါဘူးသူကဒီ၃ခုလုံးနည်းသွားလို့ပေါ့နော်အဓိကပြောရရင်ဒီပုံမှန်စားနေကြအစာအုပ်စု၃ခုလုံးညော့နည်းသွားရတဲ့ကြောင့်ကိုယ်လေးချိန်ကြသွားဖြစ်ပါတယ်ဒါပေမဲ့ကိုယ်လေးချိန်ကြသွားတဲ့အထဲမှာမှသူကအစီကြွားလားအသားကြွားလားမမလားပြန်ပြီးတော့ဘာကိုကြည့်လဲဆိုရင်အသားဓာတ်စားတာနည်းတယ်ဆိုရင်ခန္ဓာကိုယ်မှာကြွက်သားတွေပုံပြီးဆုံးရှုံးသွားတယ်ပေါ့နော်အဲ့တော့ကိုယ်လေးချိန်ကြားနေတူတူကြွက်သားဆုံးရှုံးတာများတာနှစ်ခုပေါင်းပါပြီဆိုရင်လူနာတွေကဒီနလန်ထတာပုံပြီးတော့ကြားတယ်အဲဒီဆိုးကျိုးတွေပိုကြားတယ်ပေါ့နော်နောက်ဆက်တွဲဆိုးကျိုးတွေပိုကြားတယ်လို့သူတေသနာတွေမှာတွေ့ရှိထားပါတယ်ဆေးရုံတက်နေတဲ့လူနာတွေဆိုရင်ပေါ့နော်လူနာတွေရဲ့ကိုယ်လေးချိန်ဟိုဆက်မတော့တိုင်းတားလိုက်ပြီးတဲ့အခါမှာသူတို့ရဲ့ခန္ဓာကိုယ်အလိုက်လိုအပ်တာတွေပေးတယ်ပေါ့နော်ဥမာဟိုစီးကျိုးရှိတဲ့လူဆိုရင်တနေ့ကိုဘယ်လောက်ပေါ့အဲကိုယ်လေးချိန်50 kg ရှိရင်ဘယ်လောက်စသဖြင့်သူကွဲပြားမှုတွေရှိရပေါ့နော်အထူးသဖြင့်အဲ့လိုမျိုးနာတာရှည်ယောက်ကယောဂလူနာတွေယောက်ကစေးနေတဲ့လူနာတွေပါဆိုရင်သူတို့ကအသားဓာတ်ကိုထိန်းစားရတာမျိုးမှားထားတဲ့လူနာတွေရှိရပေါ့နော်အဲ့လိုလူနာတွေဆိုရင်တော့သူတို့ရဲ့ကိုယ်လေးချိန်လိုက်ပြီးတွက်ပါတယ်တွက်တော့မြန်မာလူမျိုးတွေမှာဆိုရင်ကိုယ်လေးချိန်ဟိုအမျိုးသမီးတွေမှာဆိုရင်ပေါ့နော်ခံမှန်းကိုယ်လေးချိန်ကအပေါင်120အနေပေါင်150လောက်ထိကိုဒါ average ဖြစ်သတ်မှတ်ထားရပေါ့နော်အမျိုးသားတွေမှာဆိုရင်130အနေ180ဒီ average သတ်မှတ်ထားရအဲ့တော့အဲ့ကြားထဲကကိုယ်လေးချိန်ကိုအသားဓာတ်ပြန်တွက်ကြည့်လိုက်မယ်ဆိုရင်တနေ့ကိုအနည်းဆုံးဟိုနေကောင်းချမ်းမာနေရဆိုရင်30သားအနေ15ချက်သားလောက်စားပေးဖို့လိုတယ်တကယ်လို့ခုနကပြောတဲ့ယောဂအခန်းကြီးရှိတဲ့အတွက်ကြောင့်အသားဓာတ်ကိုရှော့ထားရတဲ့လူနိုင်မှာဆိုရင်6ချက်သားအနေ8ချက်သားလောက်စားပေးဖို့လိုတယ်ပေါ့နော်အဲအသားမျိုးစားပေါ်လိုက်ပြီးတော့သူကကွာသွားမှာမရှိဘူးပေါ့ဆိုလိုတဲ့ဘောကချက်သားမို့လို့ပိုစားရမယ်အဲစိတ်သားမို့လို့ယော့စားရမယ်အဲ့လိုတော့မရှိဘူးအသားအားလုံးမှာပါတဲ့ပရိုတင်းပမာဏတွေကတစ်မျိုးနဲ့တစ်မျိုးအရင်မကွာဘူးပေါ့အဲ့တော့အဲခြုံပြောရမယ်ဆိုရင်ဘဲသားပဲစားစားအဲနေကောင်းနေရဲ့ဒီ adult တွေမှာဆိုရင်30ကနေ15ချက်သားလောက်စားပေးရမယ်ထိန်းထားရတဲ့လူတွေမှာဆိုရင်6ချက်သားနေ8ချက်သားလောက်စားပေးဖို့အကြံပြုချင်ပါတယ်ကိုဗစ်လူနာတွေမှာအသားဓာတ်အပါဝင်တစ်နေ့တာလိုအပ်တဲ့အာဟာရဓာတ်တွေလုံလောက်အောင်ဖြည့်ဆည်းပေးထားမယ်ဆိုရင်နောက်ဆက်တဲ့ဆိုးကျိုးတွေတိတိတသားယုံနေသွားတယ်လို့သိရပါတယ်ကိုဗစ်လူနာတွေအနေနဲ့၃ရက်နဲ့အထက်အာဟာရမပြည့်မီတာမျိုးဖြစ်လာပြီဆိုရင်အဟာရပိုင်းဆိုင်ရာဖြစ်တဲ့မှုကိုကယူဆိုင်လုံဆောင်ပေးဖို့လုပ်တယ်လို့ဒေါက်တာစမြတ်စင်ကအခုလိုပြောပါတယ်။အဓိကကတော့ဒီယောဂရဲ့ပုံစံဟောပါတော့အသားဓာတ်ပြည့်ပြည့်ဝဝရဖို့လိုတယ်။နောက်အင်အားဓာတ်ပြည့်ပြည့်ဝဝရဖို့လိုတယ်။အဲ့ခါကျတော့လူနာတွေပြုစုဆောင်ရှောက်နေတဲ့ caregiver အနေနဲ့ပဲဖြစ်ဖြစ်ပေါ့နော်။ဒီ medical person တွေအနေနဲ့ပဲဖြစ်ဖြစ်လူနာတွေမှာတကယ်လို့အဟာရမပြည့်မီတာမျိုး၃ရက်ထက်ဖြစ်လာမယ်ဆိုရင်နည်းနည်းဒီပို့ပြီးတော့ပေါ့နော်ဒီအဟာရပိုင်းဆိုင်ရာဖြည့်တင်းမှုအာရုံစိုက်ပြီးတော့ဖြည့်တင်းပေးဖို့လိုပါတယ်။အဲဒီလိုဖြည့်တင်းပေးတဲ့နေရာမှာဆိုရင်အရင်ဆုံးစဉ်းစားရမှာတော့ခုနကပြောသလိုရဲပေါ့နော်ပါဇက်ကစားတဲ့ဒီအမျိုးအစားအရင်ဆုံးစစဉ်းစားဖို့လိုပါတယ်စဉ်းစားတဲ့နေရာမှာလည်းအသားဓာတ်ကိုအတက်နိုင်ဆုံးဖြည့်တင်းဖို့အတွက်ခုနကလိုဆန်ပြုတ်တွေတဲ့ဟိုအသားပြုတ်ရေရောတာမျိုးအသားတွေကိုချိတ်ပေါင်းပြီးတော့ထည့်ရမျိုးပေါ့နော်ဒါမျိုးတွေလုပ်ပေးလို့ရတယ်အဟာရဖြော်ရည်တွေတိုက်ပေးလို့ရတယ်ဒါမှလူနာ3ရက်4ရက်လောက်ထိအစားမဝင်ဘူးဆိုရင်တော့ခေတ္တခဏပေါ့နော်နှာခေါင်းပိုက်ထည့်ရမျိုးပေါ့ temporary ဒီ chew feeding လို့မျိုးရွေးချယ်တင်ပါတယ်အဲ့လိုရွေးချယ်နေရမှာလည်းဒါလူနာကိုတေချာလေးရှင်းပြပြီးတော့ပေါ့နော်ဟိုဒါခေတ္တခဏပဲထင်မယ်4-5ရက်လောက်နေလူနာပြန်စားနိုင်ပြန်ဖြုတ်ပေးမယ်စသဖြင့်ပေါ့နော်အဲ့လိုမျိုးလေးဟိုလူနာနဲ့လူနာရှင်နဲ့ဒါမျိုးလေးတွေအကြံပြုပေးတာမျိုးလုပ်ပေးတင်ပါတယ်နောက်ဆုံးလူနာတကယ်လို့ဒီပါဇက်ကလုံးဝမစားနိုင်တဲ့လူနာမှာဆိုလဲသွေးကြောကနေတစ်ဆင်းပေါ့နော်အသားဓာတ်အဆီဓာတ်ကစီဓာတ်စားရတွေကိုအချိန်နဲ့တပြေးညီဖြည့်ပေးဖို့လိုရလို့အကြံပြုချင်ပါတယ်ကိုဗစ်လူနာတွေမှာ3ရက်နဲ့အထက်အဟာရမပြည့်မီတာမျိုးဖြစ်လာပြီဆိုရင်အာဟာရပိုင်းဆိုင်ရာဖြည့်တင်းမှုတွေကိုကယူဆိုင်လုံဆောင်ပေးဖို့လိုတဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ
VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ်။ Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအဆင်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။တော့မကြီးမုံရဲ့အင်္ဂလိပ်စာသင်ခန်းစာကိုအလှည့်ပေးကြပါရစေ။မကြီးမုံကအမေရိကန်ပြည်အောင်စုမှာနေ့စဉ်၃လုံးပြောဆိုကြတဲ့အင်္ဂလိပ်စကားပြောပုံတွေကိုသင်ကြားပေးနေတာဖြစ်ပါတယ်။ဒီတစ်ပတ်မှာဘလို့အကြောင်းအရာမျိုးအတွက်အမေရိကန်အင်္ဂလိပ်စကားပြောကိုသင်ပေးထားလေးဆိုတာကိုကြည့်အောင်ပါရှင်။ A simple sentence is a group of words expressing a complete thought and it must have a subject, verb,which is a predicate. And a verb shows, what does verb show? It shows action or state of being. A verb shows action. It's run, walk, no? Box, or state of being. State of being meaning am, is, are. Okay? So the subject tells who or what about the verb. What is the verb doing?What is it doing? The subject tells who or what about the verb. When finding the subject and the verb in a sentence, always find the verb first and then say who or what followed by the verb. Okay, the bell rang. Tell me what the subject is, right? So how do you find out?What the subject is. 디카운가미래 The verb 가 rang, no? 미래 What rang? What rang? The subject rang. The boy is here. 강래가 디마 Now, what is the subject? So the subject is the boy. 바퓨소아 What or who is, right? So it's the boy.The boy is here. A direct object receives the action performed by the subject. The verb used with a direct object is always an action verb. Okay? So direct object shien, action verb ga, sentence ma shiame. No? So to find the direct object, say the subject and verb followed by whom or what.So if nothing answers the question, whom or what, 바두오핏다레바핏다레 there is no direct object. 바핏다레바두오핏다레에이아피마시엔 direct object 마시유 no? The car hit the tree. The car hit the tree. 가가띠빙고티라이데 What is the subject? The verb.And the direct object. What or whom did it hit? The car is the subject, hit is the verb. And so the tree got hit. So the tree is your direct object. Okay? So the tree answers the question. The tree is the direct object.VOA TV စီစဉ်တွေကို Intercept 70နဲ့ Mia 73ဂျူရူတွေကနေနေ့တိုင်းည9:00နာရီမှာစီစဉ်သစ်တွေကိုထုတ်လွှင့်ပေးနေပါတယ်။နောက်နေ့ညစီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်ပြီးတော့ထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ VOA American အသံရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Website အပြင် Facebook လူမှုကွန်ရက်နဲ့ YouTube Website ပေါ်မှာလည်းနားဆင်ကြည့်ဆိုနိုင်ပါတယ်။ VOA သတင်းဘက်ကုန် TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းသာကြပါစေရှင်။